ကောင်းတော့ရရှိစတဲ့ခုနှစ်ပြတော်လာပြကျော်23ရက်2020ခုနှစ်ပြတော်လာပြကျော်23ရက်နှစ်စနေရတလ20ဆယ်ဟိုရဟုနေညာချခုနှစ်ဆယ်ငါးကျင်းမြောက်စံရတုဈေးကြီးရက်ွက်လုံးဆိုင်ရာစွမ်းကြီးလုံးပွဲတော်ညာတပိတ်ကံထူးရှင်ပရောပင်အနောက်လမ်းမိသားစုဤစွမ်းကြီးလုံးအတင်းတမဘူစာတပင်ပလင်တိန်ဝဲ ယနေ့ညတရားနာပရိသတ်တို့ကိုဘုန်းကြီးဘုရားရှင်ကောင်းကြီးပေးတော်ဒါယကာဆိုတဲ့ကောင်းစင်တဲ့ဟောမယ်ဘုရားရှင်ကောင်းကြီးပေးတဲ့ဒါယကာမြတ်စွာဘုရားချီးကျူးတော်ဒါယကာတို့ဤကုန်ဖို့အင်္ဂုတ္တရနေ့ကအထကမိပတ်ပထမပါဏာတကကာပတိဝတ်ပထမဥက္ကတုတ္တံဒုတိယဥက္ကတုတ္တံတုတ္တံနှစ်ခုကို ယောမ်စပီရောဟောမဖြစ်တယ်ဘုရားရှင်ကိုရောင်မြတ်ကြီးအနာတဘိအစရှိသောဥပါဒကမြတ်ဘုရားသာသနာကိုကျင်ညိုကြမြတ်စွာဘုရားပွင့်ထွန်းလာပြီးတဲ့နောက်ဘုရားဟောတော်တရားသာသနာကိုကျင်ညိုတဲ့ဆိုတာကလည်းဒီသာသနာကိုထူထောင်လိုက်သောမြတ်စွာဘုရားကိုအဓိကကျင်ညိုတယ် ဘုရားရှင်ကိုရောင်မြတ်ဟောကြားတဲ့တရားကိုကျင်ညိုတယ်။ဘုရားရှင်ကိုရောင်မြတ်ရဲ့တရားတော်တွေအတိုင်းမြတ်စွာဘုရားချမှတ်ထားသောညွန်ပြသောစည်းမျဉ်းများဥပဒေများကျင့်စဉ်များအဲ့ဒီအတိုင်းတသွေးမတင်းကျင့်ကြံကြတဲ့တန်ခါတော်များဒီအရာတွေကမကျင်ညိုသေးတဲ့သူကိုကျင်ညိုစေတယ်။ ကျင်ညိုပြီးတဲ့သူကိုပို့ပြီးတော့ကျင်ညိုစေတယ်အဲ့ဒီအထဲမှာပါသာသနာကရဟန်းတော်များရှင်သာမဏေများမြတ်စွာဘုရားကိုလွဲ၍ချမ်းသောတာဝကတို့ရဲ့သီလတမာတိပညာအဲ့ဒီအရာတွေကိုကျင်ညိုမှလည်းပဲသာသနာကိုထောက်ပံ့သူတကားဆိုတာပေါ်လာတာ ရကျင်ညိုပွဲရှိဖို့ဆိုတဲ့နေရာမှာမြတ်စွာဘုရားဟောပြထားသောဣန္ဒြိယတံဝရသီလဣန္ဒြိယကိုထိန်းသိမ်းတာသူသူကိုယ်လူတိုင်းမြင်ရတဲ့အာယုံတွေကြောင့်အာကုတုဖြစ်လွယ်တယ်ကြိုက်သွားရင်လည်းအာကုတုမုန်းသွားရင်လည်းအာကုတုစကားတွေပြောကြတယ်အတန်တွေနားထောင်ပြီးတော့လည်း ตายาตวายเลยอกุตุมงตวายเลยอกุตุอะเราก็พยาชินก็อภิสสะโทมนัตตะอกองเนี่ยก้องเนี่ยบักก็อสอนน่ะซูเนี่ยบักก็อสอนก้องเนี่ยบักก็สออภิสสะဖြစ်သွားแม้ม้อตัวเลยไม่ก้องเนี่ยบักก็สอยโทมนัตตะဖြစ်သွားใส่ซูตัวเลยณรงค์มาตามัยาဖြစ်သွားดีนักขุไม่ใช่หรอกลูก ဘုရားရှင်ကိုယ်တော်မြတ်ကဥပိ္ပခာနဲ့နေနိုင်အောင်ဥပဒနာတရားတွေခေါ်တယ်လူတွေရဲ့စိတ်ယဉ်ကျေးမှုကိုဖြစ်စေတာကိုယ်စိတ်ကိုယ်ကိုပြန်ထိန်းတဲ့ဥပဒနာအလောက်ကလွဲလို့တမထဝိပဒနာအလောက်ကလွဲလို့တခြားအလောက်မရှိဘူးဒါပေမဲ့လောကမှာတော့စိတ်ညစ်လာပြီဆိုရင်ပြင်ပမမြဲသော ယဝိတုတရားတွေဆင်းရဲသောဖြစ်ခြင်းပြတ်ခြင်းနဲ့ရှင်နေသောအရာဝတ္ထုတွေလူပုဂ္ဂိုလ်တွေအမြဲတမ်းဆင်းရဲခြင်းအစိုးမရခြင်းနဲ့ရှင်နေသောအရာတွေကိုပဲကိုယ်အတွက်ထွက်ပေါက်လို့ထင်ပြီးတော့အာကိုတယ်အာကိုရအမှန်လို့ထင်ပြီးတော့အာကိုတယ်တကယ်တမ်းကြတော့ကိုအာကိုလိုက်တဲ့အရာတွေကိုကမမြဲခြင်းသဘောရှိနေတယ် ဖြစ်ခြင်းသဘောရှိပြီးတော့ပြည့်ခြင်းသဘောရှိနေတယ်ကိုယ်သဘောကိုမလိုက်တဲ့အစိုးမရခြင်းအနတ္တသဘောရှိဘူးဥပမာအားဖြင့်သာသမိကမိဘကိုအာကိုတယ်အာကိုထားတဲ့မိဘကမမြဲခြင်းသဘောနဲ့ရှင်နေတော့မိဘကသူနဲ့တသက်လုံးမနေနိုင်ဘူးဒီမိဘကွယ်သွားတဲ့အချိန်မှာအာကိုရပြောက်တယ်လို့ခံစားရတယ်မိဘကလည်းသာသမိကိုအာကိုထားတယ်အဲ့သာသမိက
အမြဲခြင်းတဘောဆင်းရဲခြင်းတဘောဖောက်ပြန်ခြင်းတဘောနဲ့ရှင်းနေတယ်ဘယ်ကောအားကိုမဲ့ကြံသေးတယ်သာသမီကသူ့ဘဝသူတည်ဆောက်သွားတယ်မိဘကအားကိုရမဲ့ကြံသေးတယ်အဲ့ဒီခါမျိုးမှာတယောက်နဲ့တယောက်နဲ့ပြန်ငဲ့လာဆိုတော့တတ္တဝါဆိုတာတူးချင်းတူးချင်းမှာအတ္တဆွဲဆိုတာရှိအတ္တဆွဲရှိတဲ့အတွက်ကြောင့်မိဘပဲဖြစ်နေပါစေတောင်းသမီးပဲဖြစ်နေပါစေလောလောဆယ်ကိုယ့်ရဲ့အပူကအဓိကကြနေရဒါကြောက်ရတယ်ဆိုတဲ့အတိုင်းပဲကိုယ့်အပူထက်တော့ပုံကြီးတော့ကြံတဲ့ကိုယ့်ရဲ့ပြင်ပတယောက်ရဲ့အပူကိုအတိအကျတရားရခိုင်တော့နားလည်းမပေးနိုင်ဘူးမပေးဆက်ပေးနိုင်ဘူးကို့အတွက်ကအဓိကအဲ့လိုကို့အတွက်အဓိကဆိုတာကကိုတယောက်တည်းမဟုတ်ဘူးတတဝါတိုင်းတတဝါတိုင်းကအဲ့ဒီအတိုင်းချစ်လာပါကြည်ရဲ့လို့ပြောပြီးတော့အနစ်နာခံပေးမယ်ဆိုရင်တော့သူ့ကိုချိုးကတော့ပါနေသေးတယ်အဲ့လိုကိုချိုးကိုကြည့်တယ်ဆိုတာကထူးဆန်းသောအရာမဟုတ်ဘူးတဏမပယ်သေးသောအဝိဇ္ဇာမပယ်သေးသောတတ္တဝါတွေမှာဖြစ်တတ်တဲ့သဘောအတ္တတိတိမပယ်နိုင်သေးသောတတ္တဝါတွေမှာရှိတဲ့သဘောအဲ့ဒါသဘာဝတရားဒီသဘာဝတရားကကိုချိုးကြည့်တယ်ဆိုတဲ့သဘာဝတရားကြီးရှိပါလားလို့နားလည်ရင်နေလို့ရတယ်အဆင်ပြေတယ်တတ္တဝါတဦးတိုင်းတဦးတိုင်းမှာသူ့အတ္တအကျိုးကိုကြည့်တတ်တယ်ဆိုတဲ့သဘာဝအမှန်တရားကိုလက်ခံထားမယ်ဆိုရင်ဘသူဘသူကိုမှထာဝရအာကိုထားတယ်ဆိုတာမျိုးဖြစ်လာတော့မှာမဟုတ်အစဉ်ပြေတဲ့အချိန်မှာတယောက်နဲ့တယောက်နဲ့အတူနှစ်ယောက်ပေါင်းအတူနေလို့ရတယ်ဒါပေမဲ့အများရန်အစဉ်ပြေတယ်ဆိုတာမရှိဘူးဒါကနားလည်ထားမယ်ဆိုရင်လက်ရှိအချိန်နေပေးထားမယ်ဆိုရင်အဲ့ဒီပေးတဲ့အချိန်တွေကိုပဲမင်္ဂလာရှိသောအချိန်တွေဖြစ်အောင်စိတ်ချမ်းသာစရာကောင်းသောအချိန်တွေဖြစ်အောင်ဖန်တီးပြီးတော့နေဖို့ပဲနမောယံစိတ်သက်သာမှုဆိုတာဘယ်တော့မှရှိမှာမဟုတ်တော့ဘဝတစ်ခုရလာတယ်ဆိုတာကိုကဆင်းရဲကိုရလာတာအဲ့ဒီဆင်းရဲတည်းတယောက်ချင်းတယောက်ချင်းမှာဆင်းရဲရှိတယ်သူကမှပို့ပြီးတော့ဆင်းရဲတွေကြီးနေတယ်လို့ပြောလို့မရဘူးငါကမှဆင်းရဲတွေပို့ကြီးနေတယ်လို့ပြောလို့မရဘူးတယောက်တိုင်းမှာအတိတ်တွေရှိတယ်အတိတ်တိုင်းကမချုံအဲ့တော့ခါတဲ့အတိတ်လူတိုင်းမှာတစ်ခုမဟုတ်တစ်ခုတော့ရှိတယ်။အဲ့ဒီအတိတ်တွေရှိနေတဲ့အတွက်ကြောင့်လေ။နာကြီးစရာတွေလည်းရှိမယ်။ကျဉ်းနှူးစရာတွေလည်းရှိမယ်။အဲ့အရာတွေဒါတွေနဲ့နာကြီးစရာရှိရင်နာကြီးလိုက်။ကျဉ်းနှူးစရာရှိရင်ကျဉ်းနှူးလိုက်နဲ့။ဘဝလို့ထင်နေတာတကယ်တော့ तू ကကြောင်ပိမ့်နေ။တရားအနှစ်မမြင်တဲ့အတွက်ကြောင့်လွတ်မြောက်အောင်မယုံတတ်ဘူး။မယုံတတ်တဲ့အခါသူကဒီလူနဲ့အစမပြေတော့နောက်လူတယောက်ကိုထပ်ပြီးအားကိုးတယ်။သူနောက်ထပ်အားကိုးလိုက်တဲ့သူကလည်းဒီလိုပဲမမြဲခြင်းဆင်းရဲခြင်းဖောက်ပြန်ခြင်းနဲ့ပဲရှင်နေတော့ခန္ဓာကာဗအစုပ်။အဲ့တော့ဒီလူကဖောက်ပြန်လို့ဟိုလူကမဖောက်ပြန်ဘူးလို့ပြောလို့မရဘူး။ဒါပေမဲ့လည်းအမြဲတမ်းဖောက်ပြန်ပါလားလို့လည်းပြောလို့မရဘူး။တေချာတာတစ်ခုကတော့ရှင်괴တော်လကောင်းတေ괴တော်လကောင်း괴ရမယ်ဆိုတာကတော့တေချာတာတစ်ခုပဲအဲ့တေချာတဲ့အရာတစ်ခုကိုသိထားမယ်ဆိုလူတိုင်းတည်မြတ်စွာဘုရားရဲ့တရားနဲ့နှိစက်ကြပြီဆိုရင်ကိုယ့်အတွက်လောကီလောကုတ္တရာသို့မဟုတ်ဒီပစ္စုပန်ဘဝတမလွန်ဘဝအကျိုးရှိတဲ့အာကိုလို့ရတဲ့အနှစ်တစ်ခုကိုတော့မလွဲမသွေရှာကြမှာစူဆောင်းကြမှာပဲအဲ့လိုစူဆောင်းလိုက်တဲ့နေ့ကြတော့မှတရားဒီဘယ်လိုကိုကိုအေးချမ်းမှုပေးတယ်လဲလို့မြင်တာအခုတရားမှာအာကိုရမရှာပဲနဲ့ပြင်ပမမြဲသောအရာတွေအပေါ်မှာပဲအာကိုရှာလိုက်တယ်ပြင်ပဖြစ်ချင်းပြက်ချင်းရှင်တဲ့အရာတွေပေါ်မှာပဲအာကိုရှာလိုက်တယ်ပြင်ပကကိုယ်တဘောကိုမလိုက်တဲ့အရာတစ်ခုအပေါ်မှာပဲအာကိုရှာလိုက်တယ်ရှာလိုက်တော့ငကိုကလေးကမမြဲတဲ့အရာဆင်းရဲတဲ့အရာအစိုးမရတဲ့အရာဖြစ်နေတော့သူကဖောက်ပြန်ပြမှာပဲပြောင်းပြမှာပဲသူ့သဘောတိုင်းသူဆောင်းသွားအောင်မှာပဲအဲ့တော့တရားအနှစ်တရားနားလည်ဖို့တရားအတိတရားအမြင်အဲ့ဒီအမြင်ကိုရထားမှလောကကိုဆက်ပြီးရင်ဆိုင်သွားနိုင်တယ်ဒ
ီလိုလူမျိုးကြတော့မှအခုမြတ်စွာဘုရားချီးကျူးတဲ့တကားမျိုးဖြစ်လာမှာမဟုတ်ရင်တော့အခုဒီနေ့တရားနာပရိသတ်တို့အနေနဲ့တရားကိုယုံကြည်တယ်ဆိုတာဒီဥက္ကတကြွယ်သာသနာကိုဘယ်လိုယုံကြည်တယ်လဲဆိုတာကိုနာပြီးသွားရင်ကိုယ်နဲ့ချိန်ထိုးပြီးတော့ကိုယ့်ကိုယ်ကိုအဲ့လိုဖြစ်ဖို့စူးစမ်းရမှာပါလားမြင်သွားလိမ့်မယ်ဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဲ့ဒီဝိသလိပြည်မဟာဝုန်တော်စုလင်မွန်ချွတ်တက်တဲ့အကြောင်းမှာတရင်သုံးနေတဲ့အချိန်အဲ့ဒီအချိန်မှာပဲဒီဝိသလိပြည်မှာပဲဥက္ကတကြွယ်ဆိုတာရှိတယ်ရှိတော့ဘုရားရှင်ကတနေ့ယဟန်တော်အပေါင်းကိုမိန့်တော်မူတယ်ချက်တော်ယဟန်တို့ဝိသလိပြည်သားဖြစ်တဲ့ဥက္ကတကြွယ်မှာအံဝဲဖြစ်သောမဖြစ်စုမဖြစ်ဘူးစမြဲဖြစ်လက်ဖြစ်တတ်သောထူးခြားတဲ့ဂုဏ်ပုဒ်ရှိခုရှိတယ်ဥက္ကတကြွယ်မှာထူးဆန်းသောအချက်ရှစ်ချက်ရှိတယ်အဲ့တော့ရှစ်ချက်ရှိတယ်ဆိုတာကိုသင်္ချက်သားတို့မှတ်ထားလိုက်ကြဘုရားရှင်ဒီတိုင်းမှားလိုက်တယ်ပြောပြီးတော့ဘုရားရှင်ကဒီစကားကိုမိတ်ပြီးထိုင်တဲ့နေရာကနေထပြီးတော့ကြောင်းတဲ့ဝင်သွားတယ်ဒီခါမှာယဟန်တော်တွေကစံစားတယ်ဥက္ကတကြွယ်ကိုမြတ်စွာဘုရားချီးကျူးသွားတယ်သူမှာအံ့ဩဖွယ်ကောင်းတဲ့ဂုဏ်ပုဒ်ရှိခုရှိတယ်လို့ပြောတယ်အဖြစ်ဘူးစမြဲဖြစ်တတ်တဲ့တာမန်လူတွေမှာတာမန်အခြေအနေမှာငြင်းရခဲတဲ့ဂုဏ်ပုဒ်ရှိခုရှိတယ်လို့ပြောတယ်ဆိုပြီးရဟန်းတော်ကြီးဆွေးနွေးပြီးကြံခဲ့တယ်အဲ့ဒီလိုဆွေးနွေးကြံခဲ့ပြီးတော့မှနောက်တစ်နေ့မနက်ကျတော့ရဟန်းတော်တစ်ပါးကဩဥက္ကတကြွယ်ကိုမြတ်စွာဘုရားချီးကျူးတယ်။ဒီဥက္ကတကြွယ်ကိုဘယ်လိုဂုဏ်ပုဒ်တွေနဲ့ရှိတာဆိုတာမြတ်စွာဘုရားကအကျယ်ဟောပြမသွားဘူးပြောပြမသွားဘူး။ဒါကြောင့်ကိုယ်တိုင်ပဲသွားမယ်။ဥက္ကတကြွယ်ကြီးကိုကိုယ်တိုင်သွားပြီးတော့ကိုယ်တိုင်မေးကြည့်မယ်။အနက်ဆော့ဆော့သင်္ကန်းကိုပြင်ဝေးပြီးတော့တပိတ်သင်္ကန်းယူပြီးရဟန်းတော်တစ်ပါးဥက္ကတကြွယ်အိမ်ကိုသွားတယ်။အင်းရောက်တဲ့အခါကျတော့ဥက္ကတကြွယ်ကလည်းဩယဟန်တော်ကြွလာတယ်သာသနာကိုကြီးညိုတာဆိုတော့ယဟန်မြင်လာနဲ့ကြွပါဗျာနေရာခင်းပေးတယ်အဲ့ဒီခင်းတဲ့နေရာမှာယဟန်တော်ကထိုင်တယ်ဥက္ကတကြွယ်ကတင့်တင့်တဲ့နေရာလေးမှာထိုင်ဒီလိုထိုင်ပြီးတဲ့အခါကျတော့ယဟန်တော်ကပဲမေးတယ်တခါကြီးဥက္ကတကြွယ်ဘုရားရှင်ကိုရောမြတ်ကမနေ့တုန်းကတခါကြီးမှာအံ့ဩဝယ်ဂုံအရေတွေရှိခုရှိတယ်လို့ပြောတယ်အဲ့ဒါဘယ်တရားတွေလဲမေးတယ်မေးတော့ဥက္ကတကြွယ်ကအရှင်ဘုရားဘုရားတပည့်တော်ကိုမြတ်စွာဘုရားကအဲ့ဒီလိုဂုံပုတ်ရှိခုရှိတယ်လို့ပြောတာတပည့်တော်မသိဘူးဗျာဘယ်ဂုံပုတ်ရှိခုနဲ့ပြောတယ်လဲဆိုတာတော့တပည့်တော်မသိပါဗျာဒါပေမဲ့တပည့်တော်သိတာကတော့တပည့်တော်မှာရှိတယ်တပည့်တော်ကိုယ်တိုင်လည်းအံ့ဩတယ်ထူးခြားတဲ့အချက်ရှစ်ချက်ကိုတော့အရှင်ဘုရားကိုပြန်လျှောက်ပါမယ်။အရှင်ဘုရားယူသေးစွာနာပါ။ယူသေးစွာနာအရှင်ဘုရားဒီမြတ်စွာဘုရားပြောလိုက်တဲ့အတိုင်းဒီစကားကိုအရှင်ဘုရားအာယုံဆိုင်ပြီးတော့နားထောင်ပါတပြီတော့ပြန်ပြီးလျှောက်ပါမယ်။အဲ့တော့ဥက္ကတကြွယ်ကသူ့မှာရှိတဲ့ထူးခြားတဲ့အရာကိုတစ်ကနေစပြီးတော့ပြောပြ။အရှင်ဘုရားဘုရားတပြီတော်ဒီမြတ်စွာဘုရားနဲ့စပြီးတော့ဆုံတဲ့အချိန်ဘုရားကိုအဝေးကြီးတဲ့ကနေမြင်လိုက်တာဘုရားရှင်ကိုယ်တော်မြတ်ကိုအဲ့အဝေးကြီးတဲကစမြင်လိုက်ကြတဲ့ဘုရားတပည့်တော်ကြီးညိုသွားတာဗျာအဲ့ဒါတပည့်တော်ရဲ့ထူးခြားတဲ့နံပါတ်1ထူးခြားချက်ပဲအဲ့တော့ဘုရားရှင်ဒီဘုရားရှင်ရဲ့တရားကိုလည်းမနာရသေးဘူးဘုရားရှင်လည်းစကားစမြည်လည်းမပြောဘူးသေးဘူးပထမဦးဆုံးဟောဝံမြတ်စွာဘုရားပဲလို့တပါတော်သူတွေပြောလို့လှမ်းကြည့်လိုက်တာမြင်လိုက်တာအဲ့မြင်လိုက်တဲ့အချိန်တည်းဘုရားတပည့်တော်ကြီးညိုသွားတာဗျာအဲ့ဒါတပည့်တော်မှာအရန်အံ့ဩစရာအကောင်ဆုံးပဲမြင်မြင်ချင်းကြည်ညိုနိုင်လောက်အောင်ကိုမြတ်စွာဘုရားဤလက္ခဏာတော်ကြီးလက္ခဏာတော်ငယ်နဲ့တကွဘုရားရှင်ဣန္ဒြေတော်များစက္ကုံတရေမြတ်စွာဘုရားရဲ့ကြည်ပုံကြည်နည်းဘုရားရှင်ဤသောတိန်တရေကာနေတရေစိန်ဝင်တရေကတော့မထင်သာဘူးကာယင်တရေမြတ်စွာဘုရားဤလှမ်းတော်မူပုံမြတ်စွာဘုရားဤထိုင်တော်မူပုံမြတ်စွာဘုရားဤတရားဟောတော်မူပုံဒီအရာတွေကိုကြည့်ပြီးအဝေးကနေမြင်လိုက်ကြတဲ့ကောင်က
မြတ်စွာဘုရားရဲ့အိန္ဒြေတွေထူးခြားနေလိမ့်မယ်။တာမန်သူတွေလိုမဟုတ်တာတေချာနေတယ်။အဲ့တော့ကိုအဝေးကြီးတဲ့ကမြင်တဲ့ကိုကတပည့်တော်ကြီးညိုလိုက်တယ်။အင်မတန်ကြီးညိုစိတ်ကိုဖြစ်သွားတယ်။အဲ့ဒါတပည့်တော်ရဲ့နံပါတ်1ထူးခြားချက်ပါဘုရား။ဒါကြီးညိုမှုနဲ့ဆိုင်တဲ့အရာဘွားကနေချက်ချင်းဖြစ်တာ။ဘုရားရှင်လက်ထက်ကဆိုတော့အခုဒီဘက်ခဲ့လို့ဩမြတ်စွာဘုရားကဓမ္မကန္တာပေါင်း7400ဟောထားတယ်။ဒီတက္ကသုံးပုံရှိတယ်နိကေ5ရက်ရှိတယ်ဒီတရားတွေကိုဟောသွားယူဘုရားရှင်ကိုရောမြတ်မှာဂုံတော်9ပါးနဲ့လည်းပြည့်စုံတယ်လို့နောက်လူတွေကအရင်အရင်ရှေးကပညာရှင်များရေးခဲ့သောဒီတက္ကတွေကိုလေ့လာပြီးမှမှန်းဆကြီးညိုပြီးတော့အစဉ်အလာရကြီးညိုနေကြတာမလားအခုဥက္ကတကြွယ်ကအဲ့ဒီလူတွေလည်းသိထားတာမဟုတ်ဘူးပထမဦးဆုံးမြင်ဘူးလားပထမအဦးဆုံးမြင်ဘူးလိုက်တာနဲ့ကိုကြီးညိုသွားတယ်။ဒါသူ့ရဲ့နံပါတ်1ထူးခြားချက်။နံပါတ်2အားဖြင့်မြတ်စွာဘုရားရှင်ကိုစီးကပ်တဲ့အချိန်မှာရိုသေစွာနဲ့စီးကပ်ပါတယ်ဗျာတပည့်တော်က။အဲ့ဒီလိုမြင်ပြီးလို့ရိုသေစွာနဲ့စီးကပ်လိုက်တဲ့အချိန်မှာဘုရားရှင်ကတရားစကားဟောတယ်။ဘုရားရှင်ဒီဒေသနာကမဆိုတဲ့အတိုင်းတရားကိုဒေသနာအစဉ်အတိုင်းဟောတာမှာတပည့်တော်ကြီးညိုမိတာ။မြတ်စွာဘုရားတရားဟောပြီဆိုရင်ဒါနကထာအရင်ဟောတယ်ဗျာဒါနနဲ့ပတ်သက်၍ဒါနသည်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုဆောင်နိုင်ကြောင်းဒါနသည်တန်တရာအတွက်လိုအပ်ကြောင်းစသည်ဖြင့်ဒါန၏အကျိုးများဒါနအမျိုးအစားများဒါတွေကိုမြတ်စွာဘုရားအရင်ဟောတော့တပည့်တော်ကြီးညိုမိတယ်ဒါနအကြောင်းဟောပြီးတော့ဘုရားရှင်ကသီလကထာဟောတယ်သီလဒီလည်းပဲသီလနဲ့ပါကယောဂကြွေတက်ကြရူသီလပြည့်စုံပါကယောဂကင်းချောင်းသီလတွေလည်းလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုပေးနိုင်ကြောင်းသီလအမျိုးအစားများစသည်ဖြင့်သီလတွေလည်းပတ်သက်တဲ့တရားစကားဟောတော့တပည့်တော်ကြီးညိုမိတယ်အဲ့ဒီသီလအကြောင်းတွေဟောပြီးတော့ဘုရားရှင်ကတက္ကကထာနတ်ပြည်အကြောင်းတွေဟောတယ်ဗျာဘယ်ကုသိုလ်ကောင်းမှုသည်ဘယ်နတ်ပြည်ရောက်စေတတ်တယ်အဲ့ဒီနတ်ပြည်မှာဘယ်လိုကာမဂုဏ်တရားတွေဖြင့်စံစားเสียာပျော်မွေ့เสียာချမ်းသာတွေရှိတယ်လို့တက္ကကထာကိုဟောပြတယ်ဗျာ။ဒါကြောင့်ကုသိုလ်ကောင်းမှုလုပ်ရင်နတ်ပြည်ရောက်စေနိုင်ကြောင်းတပည့်တော်နားလည်ခွင့်ရတယ်။တက္ကကထာဟောပြီးတော့ဘုရားရှင်ကိုရောမြတ်ကကာမနံကာမဂုဏ်တရားတို့အာဒီနဝံအဖြစ်ကိုပြတယ်ဗျာ။တဆင်ချင်းဟောပြတယ်ဗျာ။ဒါနကြောင့်ချမ်းသာရမယ်။သီလကြောင့်လည်းချမ်းသာရမယ်။အဲ့ဒီဒါနသီလကြောင့်နတ်ပြည်ရောက်မယ်။နတ်ပြည်ရောက်ရင်ကာမဂုဏ်စီးစင်တွေခံစားရမယ်။သို့တော်ဗျာ။ညဘုရားရှင်ကိုရောမြတ်ကအဲ့ဒီကာမဂုဏ်တရားတွေဘလောက်ကောင်းလဲကာမဂုဏ်တရားတွေပဲဖြစ်ပါစေ။ကာမဂုဏ်တရားမှန်သမျှသည်မမြဲခြင်းဆိုတဲ့အဖြစ်ရှိတယ်။ကာမဂုဏ်တရားမှန်သမျှသည်ဆင်းရဲခြင်းဆိုတဲ့အဖြစ်ရှိတယ်။ကာမဂုဏ်တရားမှန်သမျှသည်အဆိုးမရခြင်းဆိုတဲ့အဖြစ်ရှိတယ်လို့ကာမဂုဏ်ဘေးရဲ့အဖြစ်ကိုပြတယ်ဗျာအစပိုင်းမြတ်စွာဘုရားကဒီလိုအကောင်းတွေအကောင်းတွေရှိတယ်ဒါနလုပ်ရင်ဒီကာမဂုဏ်တွေကိုရတယ်သီလစောင့်တင်ရင်လည်းဒီကာမဂုဏ်တွေရဲ့ပြည့်စုံမှုကိုရတယ်တကယ်တမ်းကျတော့ကာမဂုဏ်ရမယ်လွတ်မြောက်မှအေးချမ်းမှုကိုရတာဒါကြောင့်ကာမဂုဏ်တရားရဲ့အဖြစ်ကိုအရင်မြင်တတ်ရတယ်ကာမဒီနဝခေါ်သောကာမဂုဏ်တရားရဲ့အဖြစ်ကိုပြဘုရားရှင်ဒီအဲ့ဒီလိုဒေသနာကိုအစဉ်အတိုင်းဟောတတ်ကာမဂုဏ်တရားရဲ့အပြစ်ဆိုတာကာမဂုဏ်တရားတို့သည်အမေတ္တာတင်နဲ့တူတယ်အမေတ္တာတင်ကိုစုံတကောင်တော်၎င်းကြီးတကောင်တော်၎င်းထိုးစိတ်သွားတဲ့အခါကြံသောအသားစားတဲ့ငှက်တွေကလည်းပထမအသားတင်ခြီးသွားတဲ့ငှက်နောက်ကိုလိုက်ပြီးထိုးစိတ်ကြတယ်သွေးတန်ရဲရဲထွက်ပြီးတော့ဒီအမေတ္တာတင်ကိုလှုပ်ချလိုက်မှချမ်းသာဝင်ပေးတယ်လွတ်မချရင်ဒေဒီအထိထိုးစိတ်ကြတယ်ဒီအတိုင်းပဲကာမဂုဏ်တရားတွေလည်းပိုင်ထားတဲ့သူကိုရံဒီဝိုင်းနေတတ်တယ်အကုန်ပျက်စီးတော့မှသာလွတ်ချလိုက်တာဒါကြောင့်ကာမဂုဏ်တရားတွေရံများစေတတ်တဲ့အမေသာတင်တဲ့သူလေကာမဂုဏ်တရားတို့သည်များသောဆင်းရဲခြင်းရှိတယ်များသောပင်ပန်းခြင်းရှိတယ်ကာမဂုဏ်တရားတွေကိုပိုင်ထားတဲ့သူမျက်မီးရှုကိုကံ၍လေညာအရက်ကိုဆန်တက်တဲ့သူနဲ့တူတယ်။မျက်မီးရှုကိုမျက်ကိုမီးရှုပြီးတော့လေညာအရက်ကိုဆန်တက်ပါက
တန်တဲ့လက်ကိုပြန်လောင်းတယ်လို့ပဲကာမဂုဏ်တရားတွေပိုင်ထားတဲ့သူနည်းနည်းပိုင်နည်းနည်းပူတယ်ညားများပိုင်ညားများပူတယ်ကာမဂုဏ်တရားတို့ဒီမိကြီးတွင်းနဲ့တူတယ်အသက်ဘေးကိုကြောက်တဲ့လူတစ်ယောက်ကိုအာခွန်ဘလောက်ရှိတဲ့အမျိုးသားကြီးနှစ်ယောက်ကလက်မောင်းတစ်ဖက်တစ်ချက်ကနေဆွဲဆွဲပြီးတော့မိကြီးတွင်းတဲကိုချလိုက်တယ်လို့ပဲအဲ့လိုချလိုက်တဲ့အချိန်မှာတည်ခြင်းတည်မယ်မတည်ခြင်းလည်းပဲဒီလောက်တဲ့ဝေဒနာခံစားရမယ်ဒီတိုင်းပဲကာမဂုဏ်တရားတွေမိကြီးတွင်နဲ့တူတယ်ပိုင်ထားတဲ့ကာမဂုဏ်တရားကြောင့်သေဘေးနဲ့လည်းကြုံချင်းကြုံရနိုင်တယ်မသေးရင်လည်းဒီလောက်တဲ့သောကစိုးရိမ်မှုတွေပရိဒေဝငိုကြွေးရမှုတွေကြုံရတတ်တယ်များသောဆင်းရဲခြင်းရှိမိကြီးတွင်နဲ့တူတယ်ကာမဂုဏ်တရားတွေအိမ်မက်နဲ့တူတယ်အိမ်မက်ထဲမှာတော့တိုက်တွေတာတွေကားတွေဥယျာဉ်တွေပန်းမှန်တွေနဲ့ပြည့်ပြည့်စုံသောစီစဉ်ချမ်းသာတွေနဲ့အိမ်မက်တွေမှာအိမ်မက်ကနိုးတဲ့အခါကျတော့ဘာမှမရှိကြလို့ပဲကိုယ်ပိုင်တဲ့ငါသားငါမယားငါအိမ်ငါကားငါစီစဉ်တို့တတွင်တွင်အော်နေရင်းနဲ့ဖိသွားတော့အကုန်ထားပခဲ့ရတယ်သူတို့ကထားရင်ထားသူတို့မထားရင်ကိုထားခဲ့ရတယ်တမျိုးမျိုးနဲ့ဖောက်ပြန်ပြီးတော့ကိုယ်ပိုင်တဲ့အရာတွေကကိုယ့်ကိုထားခဲ့ကြ။နောက်တမလွန်ရောက်တော့ကိုယ်ဖေးနာမှာဘာမှမပါပဲ။ဒီပစ္စည်းတွေတစ်ခုမှမရှိပဲ။ကိုယ်ပြုတ်သွားတဲ့ကံတွေကပါသွားတတ်တာဖြစ်တဲ့အတွက်ကြောင့်ကာမဂုဏ်တရားတွေအိမ်မက်နဲ့တူတယ်။ကာမဂုဏ်တရားတွေသူများပစ္စည်းမှားဝတ်တာနဲ့တူတယ်။လှချင်လို့မလို့သူများစီကလောဘရတနာတွေအဝိအစားတွေငှားပြီးတော့ဝတ်တယ်။ဝေးပြီးတော့ဈေးပွဲတွေပါရရှောက်နေတော့ပိုင်ရှင်နဲ့တွေ့တယ်။ပိုင်ရှင်ကလမ်းမှာတွေ့တော့ပြန်မပေးသေးတော့နေငါ့အဝိစာတွေငါ့လက်ဝဲယရနာတွေအပေးသေးဘူးလားလို့ပြန်တောင်းတာခံရတယ်လို့လူရှိသူရှိမှပဲဆွဲချွတ်တာခံရတယ်လို့ကိုကတော့ပိုင်တယ်ဆိုင်တယ်နဲ့ပြောနေရင်အဲ့ဒီကာမဂုဏ်တရားတွေကိုသူတို့နဲ့ဆိုင်ရဆိုင်ရကိုသိရင်နောက်လုံစားသွားတယ်။ဆိုင်တဲ့သူတွေယူသွားတယ်။ကိုကတော့ရှာဖွေစုဆောင်ပြီးထားပေမဲ့အဲ့ဒီကာမဂုဏ်တရားတွေကြံတော့ပေးရမယ်လူတွေနဲ့ဆက်ရှင်နေတဲ့အတွက်ကြောင့်မလို့သူများပြည့်စည်မှားတော့ရတာနဲ့တူတယ်လို့ဘုရားရှင်ကအဲ့ဒီလိုကာမဒီနဝကိုခေါ်ပြတတ်တယ်။နတ်ပြည်စည်းစိမ်ဆိုတဲ့ကာမဂုဏ်တရားတွေဟာလည်းသူနတ်သက်ကာလတစ်ချောင်းမှာပဲခံစားရတာစံစားရတာဖြစ်ပေမဲ့အဲ့ဒီခံစားစံစားနေတဲ့အချိန်မှာသူဒီလေစိုးရင်တော့ကပဲကြောက်ကြတယ်သူစည်းစိမ်ကိုသူများဖြည့်စည်းမလားဆိုတဲ့ကြောက်ကြစိတ်တွေနှစ်တွေမှာလည်းရှိတယ်။တနည်းနည်းနဲ့ဆွန့်လို့ရမလားဆိုတဲ့စိုးရိမ်မှုတွေရှိတယ်။ပြီးတော့နှစ်သက်ကြွေသွားလို့ဒီဘဝကာစုတည်သူ့ရဲ့စည်းစိမ်ကိုအကုန်လုံးထားခဲ့ရတာပဲ။ဒါကြောင့်အဲ့ဒီကာမဂုဏ်တရားတွေသည်နှစ်သက်ဖွယ်ရှိနေပေမယ့်လို့ကိုမပိုင်တော့အရာတွေမမြဲခြင်းသဘောတရားရှိတဲ့အရာတွေလို့ကာမဂုဏ်ရဲ့အဖြစ်ကိုမြင်အောင်ရှုလို့ဘုရားရှင်ကဟောတယ်ဗျာ။အဲ့တော့တပည့်တော်ကြီးညိုပြီးတယ်ကာမဂုဏ်ရဲ့အဖြစ်ကိုပြပြီးဒီကာမဂုဏ်တရားရဲ့ညှစ်ထေးမှုတွေကိုလည်းပြတယ်။ကာမဂုဏ်တရားရဲ့အဲ့ဒီလိုကိုယ်စိတ်ကိုညှဉ်းနှံစေတဲ့သဘောတွေကိုလည်းပြတယ်။အမှန်တကယ်တော့ကာမဂုဏ်တရားတွေကိုယ်ကိုလွတ်ရဖို့မပိုဘဲနဲ့ပိုပြီးတော့ညှစ်ထေးစေတယ်။ဒါကြောင့်မလို့ကာမဂုဏ်တရားတွေနဲ့ပတ်သက်ပြီးနိခမ္မေထိုကာမဂုဏ်တရားတို့မှလွတ်မြောက်တဲ့ထွက်မြောက်ခြင်းရဲ့အာနိသင်္ကန်အကျိုးတရားကိုမြတ်စွာဘုရားဟောပြတယ်။ထွက်မြောက်ခြင်းကတော့ကာမဂုဏ်တရားနဲ့ပတ်သက်ရင်တောက်တာတဲ့စံတလည်းမဖြစ်စေနဲ့တတ်မှတ်တဲ့ရာဂလည်းမဖြစ်စေနဲ့ဒါဟာကာမဂုဏ်ကနေထွက်မြောက်ခြင်းပဲစံတရာဂရှိနေသမျှပူလောင်တယ်မလွတ်မြောက်ဘူးစံတရာဂကိုပယ်နိုင်တဲ့နေဟာအေးချမ်းတဲ့နေပဲအဲဒီတော့စားကြံတောက်ချန်တဲ့ဆိုတဲ့စံတရှိနေရင်အစာအတော့ကိုရအောင်ရှာရတယ်မရရင်စိတ်မကောင်းဖြစ်တယ်ဝိချင်စားကြံတဲ့ဆိုတော့အဝိအစာကိုရအောင်ရှာရတယ်ရတော့လေတတ်မှတ်တယ်ပြတ်ဆုံးသွားလို့ရှင်စိတ်ဆင်းရဲတယ်ဆုံးရှုံးသွားရင်စိတ်ဆင်းရဲတယ်ဒါကြောင့်စန္ဒရာဂရှိနေသမျှကာလပတ်လုံးပူလောင်မှုကလည်းမလွတ်ဘူးအဲ့ဒီကာမဂုဏ်ရဲ့အဖြစ်ကိုမြင်ပြီးတော့ဩကာမဂုဏ်တရားပိုင်ဆိုင်ထားတဲ့အရာမှသမျှဒီခဏပဲတည်တယ်လို့အမြဲတမ်းသာပွားမယ်ဆိုရင်တတ်မှတ်မှုမရှိတော့ဘူးလိုချင်စိတ်မရှိတော့ဘူးအဲ့ဒီစန္ဒရာဂမရှိတော့ရင်ကာမဂုဏ်ကလွတ်မြောက်မှုပဲဖြစ်တယ်တခါတော့လို့ဘုရားရှင်ကဟောတဲ့အခါတပည့်တော်ကြည်ညိုမိတယ်ဗျာတရားကိုမြတ်စွာဘုရားဒါနအကြောင်းဟောတယ်သီလအကြောင်းဟောတယ်ပြီးတော့နတ်ပြည်အကြောင်းဟောတယ်နတ်ပြည်ကကာမဂုဏ်တွေရဲ့
ပြီးပြည့်စုံပုံနဲ့လိုဝဲကောင်းပုံတွေကိုဟောပြီးတော့အဲ့ဒီကာမကုံဘယ်လိုကာမကုံတရားပဲဖြစ်ဖြစ်မမြဲခြင်းဆင်းရဲခြင်းအဆိုးမရခြင်းအပြစ်နဲ့ရှင်နေတယ်လို့အပြစ်တွေကိုပြပြီးတော့ငြင်းဝင်းမှုညာရအောင်ဟောတယ်ဗျာ။အဲ့ဒီလိုဟောသွားတဲ့အချိန်မှာဘုရားတပည့်တော်ရဲ့စိတ်တွေကံလစိတ်တတရားကိုနှလုံးသွင်းဖို့နည်းနည်းသောတရားကိုနာဖို့အစင်သိမ့်ဖြစ်တဲ့စိတ်ဖြစ်နေတယ်ဗျာ။မုဒ္ဒုစိတ်တနူးညံ့တဲ့စိတ်ဖြစ်လာတယ်ဗျာ။တရားကိုလက်ခံနိုင်တဲ့စိတ်အနေအထားဖြစ်သွားတယ်။ဘုရားရှင်အစင်တိုင်းဟောတဲ့တရားကတပည့်တော်ကိုနူးညံ့သွားစေတယ်။ဘုရားရှင်ကလည်းဒီအခြေအနေကိုသိတဲ့အတွက်ကြောင့်တာမုတ်ကံတိကဒေသနာလို့ခေါ်တဲ့ဘုရားရှင်ကိုကိုယ်တော်တိုင်ထိုးထွင်းပြီးတော့မှထုတ်နှုတ်ရသိအပ်သောသစ္စာလေးပါးတရားကိုတပည့်တော်ကိုဟောတယ်ဗျာ။ဘုရားရှင်ကအဲ့ဒီမှာခန္ဓာ၅ပါးဆိုတဲ့ဝိစင်းရဲ့တရားတွေဒုက္ခတာဖြစ်ပြီးဒုက္ခသစ္စာမြည်တယ်လို့ဒုက္ခသစ္စာကိုဟောပါလေဗျာအဲ့ဒီဒုက္ခသစ္စာတွေကိုရစေတဲ့အရာတွေကတော့ကာမဂုဏ်ကိုတတ်မှတ်တဲ့ကာမတဏ္ဏဘဝတွေကိုတတ်မှတ်တဲ့ဘဝတဏ္ဏဘဝကင်းတယ်လို့ဥစ္စေတာဒိဋ္ဌိနဲ့တကွာဖြစ်တဲ့ဝိဘဝတဏ္ဏဆိုတဲ့တဏ္ဏပဲပဲလို့ဘုရားရှင်ကဆင်းရဲရဲ့အကြောင်းကိုပြပြီးသမုဒယသစ္စာကိုဟောပါလေဗျာဒီဆင်းရဲတွေကုန်ဖို့ဆိုရင်ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဆိုတဲ့ဒီတဏ္ဏတွေကိုပယ်ရင်လိုချင်မှုတွေကိုပယ်ရင်ခင်တွယ်မှုတွေကိုပယ်ရင်တတ်မှတ်မှုကိုပယ်ရင်ဆင်းရဲချုပ်ပြီလို့ဘုရားရှင်ကနိရောဓသစ္စာကိုဟောပါတယ်ဗျာအဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုဖို့အတွက်တမ္မာဒိဋ္ဌိဒါကယုတ်ဒါကနံဒါယုတ်ဖြစ်တာဒါယုတ်ကဲ့ချုပ်ခြင်းစသည်ဖြင့်အမှန်အတိုင်းမြင်တဲ့အာမဒိဋ္ဌိအစရှိတဲ့မကင်ရှစ်ပါးကိုပွားရမယ်လို့ဘုရားရှင်ကမကသစ္စာကိုဟောပြပါတယ်ဗျာ။အဲဒီလိုသစ္စာ၄ပါးတရားကိုဟောလိုက်တဲ့အချိန်မှာဘုရားတပည့်တော်မှာဓမ္မစက္ခုဆိုတဲ့တရားမျက်စိဉာဏ်အမြင်ကိုရပါတယ်ဗျာ။တပည့်တော်သောတာပန်ဖြစ်ခဲ့ရတယ်ဗျာလို့ဩက္ကတကျွဲကသူ့ကိုလာမေးတဲ့ယဟန်ကိုပြန်ပြီးတော့ရှောက်တယ်။တပည့်တော်အဲဒီလိုသောတာပန်ဖြစ်သွားတဲ့အခါကျတော့တိဏ္ဏဝိစီကိသောယုံမတန်တရားလွန်သွားတယ်ဗျာဝိကထကထံကထောတပြည့်တော်သည်တုံလောတုံလောတွေးမှုလည်းမရှိတော့ဘူးဗျာဝိတာရိစ္ဆပတ်တော်ဘုရားသာသနာမှာတပြည့်တော်ရဲရင်စွာနဲ့ရဲဝံ့စွာဖြင့်ယုံကြည်စွာဖြင့်ယက်တည်သွားတယ်ဗျာဘုရားသာသနာကိုတပြည့်တော်သည်မတုံမလောက်စိတ်နဲ့ယုံကြည်သွားတဲ့အခါအပရပစ္စယောဘုရားမှာတပါကိုးကွယ်ရာမရှိတော့ပါတကားလို့တပြည့်တော်ကြင်ညိုသွားပြီးတော့ဗုဒ္ဓံတရဏံကိစ္ဆာမိဘုရားကိုကိုးကွယ်ရဝိရစီကတ်လိုက်ပါလေဘုရားဓမ္မံတရဏံကိစ္ဆာမိတရားကိုကိုးကွယ်ရဝိရစီကတ်လိုက်ပါလေဘုရားတံဃံတရဏံကိစ္ဆာမိတံဃာကိုကိုးကွယ်ရဝိရစီကတ်လိုက်ပါလေဘုရားဘုရားတပည့်တော်ဤတန်တာမှာအဲ့ဒီလိုမျိုးတရဏဂုံ၃ပါးတည်သွားတဲ့နောက်ဗြဟ္မစရိယနဲ့တကွ၅ပါးသောသီလကိုတပည့်တော်စောင့်တည်ပါတော့တယ်အတ္တထဆုံးစောင့်တည်ပါတော့တယ်ဘုရားဘာဝတူလာမှာကာမေတုမိစ္ဆာစာရအဆင့်တည်းမဟုတ်ပဲဗြဟ္မစရိယအကျင့်ကိုပါကျင့်လိုက်ပါပဲဒီတော့ကာမဂုဏ်ကိုမမိဝဲတော့ပဲ၅ပါးတူလာစောက်တည်လိုက်တယ်ဗျာဒီလိုစောက်တည်လိုက်တဲ့အချိန်မှာဘုရားတပည့်တော်သည်ကိုယ့်ကိုယ်ကိုလည်းကျင့်နှံ့မှုဖြစ်တယ်ဘုရားဟောတဲ့တရားတွေကိုလည်းကြည်ညိုမှုဖြစ်တယ်အဲ့ဒီကြည်ညိုမှုတွေကြောင့်တရားအဆင့်အတိုင်းသစ္စာ၄ပါးကိုနာကြားခွင့်ရလိုက်တဲ့အချိန်မှာကိုယ်တိုင်ဉာဏ်ဖြင့်ဆင်ခြင်၍သောတာပန်အဆင့်ကိုတပြည့်တော်ရောက်ခဲ့ရသလိုတရဏဂုံ၃ပါးတည်ပြီးတော့သာသနာမှာတည်တံ့သောယုံကြည်မှုကိုရလိုက်တယ်အဲ့ဒါတပြည့်တော်ရဲ့ဒုတိယမြောက်ထူးခြားချက်ပါဗျာဒီတော့ဘုရားဘာသာတရားဖြစ်ခြင်းသည်တရားကိုစัจจနာနာလည်၍အဲ့တရားတိုင်းကိုယ်တိုင်ကျင့်ကိုယ်တိုင်နှလုံးသွင်းကြည့်တဲ့အခါမှာဩကာမဂုံတွေဆိုတာအမြဲခြင်းနဲ့ဆက်ရှင်တာပါလားဆင်းရဲခြင်းနဲ့ဆက်နေတာပါလားအဆုံးမရခြင်းနဲ့ဆက်နေတာပါလားကိုတွေ့နေတော့လကောင်းပဝင်းကျင်ကအတွေ့အကြုံတွေ့ကိုတော့လကောင်းသင်္ကန်းစာယူပြီးတော့တန်ဝေကညာရတာကတဆင့်တရားကိုကြည်ညိုခြင်းဆိုတာဖြစ်တယ်ပါမန်တရားမလို့တရားနာလိုက်ပြန်မယ်လို့တန်ဝေကမရပြန်တော့နိဗ္ဗာန်ညာမရဘူးဒါဆိုရင်လွတ်မြောက်အောင်ကြိုးစားမှာမဟုတ်ဘူးနိဗ္ဗာန်ဉာဏ်ရဖို့ဆိုတော့ကိုယ်တိုင်တွေ့ကြုံမှုကိုယ်တိုင်ဆင့်ပွားခံစားပြီးတော့တရားကိုဆင်ခြင်နိုင်မှု
အဲ့တော့အလုံးသိတဲ့အတိုင်းပဲဘုန်းကြီးတို့ကလောကဓာတ်ချမ်းခဲ့တယ်။လောကဓာတ်ချမ်းခဲ့တဲ့အတွက်ကြောင့်နာကိမာမိဘတွေအကုန်ပါသွားတဲ့အတွက်ကြောင့်ဘဝဆိုတာပါလဲဆိုတာတွေ့ခဲ့ပြီးသွားတယ်။အဲ့ဒီချိန်မှာတန်ဝေကမရသေးဘူး။အဲ့ဒီချိန်မှာရတာကဟဲ့ငါမိဘတွေဆုံးရှုံးပြီ။ဒါပဲဖြစ်ခဲ့။တရားကိုဆုံးပြစ်ပြီးတော့အားကိုးလိုက်မယ်မရှိသေးဘူး။ကိုပွဲရရအောင်ပါဘူး။ဆက်ပြီးစ조사အောင်ပါအဲ့ဒီလိုရသွားပြီးတဲ့အခါဆုံးရှုံးမှုတွေနဲ့ကြုံထားတဲ့အရာကိုအခြေခံတန်ဝေကရထားပေမဲ့လို့လွတ်မြောက်အောင်ကြိုးစားမယ်ဆိုတဲ့စိတ်ကမဖြစ်သေးဘူး။ဒါကိုယ်တိုင်ဆုံးရှုံးထားတာ။ကိုယ်တိုင်ဆုံးရှုံးထားတာကိုကြုံပြီးတာတော့မှဒါဟာလွတ်မြောက်ဖို့အဆင်ပဲဖြစ်တော့တယ်လို့မစင်စားပဲနဲ့သိရကောင်းတယ်လို့ဘုန်းကြီးဆန်းသားခဲ့တယ်။ဒီလောကထဲမှာဆက်မနေချင်ဘူး။အသေးရာကောင်းတယ်လို့စဉ်းစားတာဒီတရားအားကိုးတာမဟုတ်ဘူးဆုံးရှုံးမှုကြီးသွားတဲ့အတွက်ကြောင့်သေရာပဲကောင်းတော့တယ်ဘာမှလည်းအိပ်ပဲမရှိဘူးဒီဘွဲ့လည်းယူမနေနဲ့တော့ဘာမှပြန်ပြန်သွားလဲဘာမှမရှိဘူးဒီပုံစံနဲ့ခြေထောက်ချစရာနေရာမရှိတဲ့သူလိုမျိုးခံစားလိုက်တာပဲရှိတယ်ဟောကနေပြန်ရောက်တဲ့အချိန်ကြတော့မှလောကကြီးကထင်တာထက်ပိုပြီးတော့ပူပြန်တရားတော်ပရိသတ်တို့လည်းကိုပဝင်းကျင်နဲ့ဆက်ဆံတာဆိုတော့ပဝင်းကျင်ကအေးနေတာမှမဟုတ်တာပဝင်းကျင်ဆိုတာရောက်ရက်ခတ်ရောက်ရက်ခတ်တဲ့အပြင်လူတယောက်ကိုကြည့်ပြီးတော့သုံးသက်ချက်တည်းကောက်ချက်ချချက်အများကြီးသူတို့ထင်မြင်ချက်နဲ့ပြောတာပေါ့တောင်ယောင်တန်ယောင်ခံနိုင်ရင်လည်းမခံနိုင်ဘူးဆိုတာအကုန်လုံးကြည့်တယ်ကိုဘသာကိုကိုအိမ်မှာငပိရင်နဲ့စားနေလဲလှန့်ကဲ့ရဲ့ရင်ကဲ့ရဲ့နေတာကိုအသားလေးပါလေစားပါအောင်လားကိုမမစားနိုင်တာစားနိုင်တာနဲ့စားနေပေမဲ့လို့ကိုထမင်းကိုစားတာတော့အကဲ့ရခံရတဲ့ဘဝဆိုပဝင်းကျင်ဘလို့လဲဆိုတာအကုန်သိတယ်အဲ့ဒီတော့မှငြင်းဝေးတယ်အဲ့ဒီတော့မှအေးအေးကင်းကင်းနေချင်တော့တယ်အေးအေးကင်းကင်းနေချင်တော့အခါကြတော့မှတရားဆိုတာဘာလဲလို့လေ့လာတော့တယ်ဟိုတရားနာပရိသတ်တို့ဒီအခုဥက္ကတကြွယ်ဘုရားကိုကြည်ညိုသွားတယ်တရားကိုကြည်ညိုသွားတယ်။တန်ခါကိုကြည်ညိုသွားတယ်။သူကတော့တရားအစဉ်တိုင်းကိုနားပြီးတော့ကြည်ညိုမှုတွေတစ်ဖိတ်ဖိတ်တက်လာ။အော်လောကမှာကောင်းတာတွေရှိတယ်လို့အဲ့ဒီကောင်းတယ်ဆိုတဲ့အရာတွေကိုကအပြစ်တွေပါလား။မမြဲခြင်းဆိုတဲ့အပြစ်နဲ့ရှင်နေတာပါလား။ဆင်းရဲခြင်းဆိုတဲ့အပြစ်နဲ့ရှင်နေတာပါလား။အဆိုးမရခြင်းဆိုတဲ့အပြစ်နဲ့ရှင်နေတာပါလားလို့ဥက္ကတကြွယ်ကမြင်သွားတာ။ဘုရားကလည်းတဆင့်ချင်းရှင်းပြသွားတယ်။အဲ့လိုဖြစ်တော့မှအဲ့ဒီအရာတွေအားလုံးခြုံလိုက်ရင်ဥပါဒနာခန္ဓာ၅ပါးပဲရတယ်တကားအဲ့ဒီဥပါဒနာခန္ဓာ၅ပါးသည်ဆင်းရဲခြင်းတရားဒုက္ခသစ္စာပဲလို့ဆင်းရဲကိုဆင်းရဲမှန်းမြင်အောင်ပြလိုက်တော့ဩဆင်းရဲတွေပါလားဒီဆင်းရဲတွေဘာကြောင့်ရတာလဲဩတဏှာကြောင့်ရတာပဲဒါဆိုရင်ဒီဆင်းရဲကလွတ်လို့မရဘူးလားရတယ်ဒီတတ်မှတ်မှုတဏှာကိုပယ်နိုင်ရင်လိုချင်စိတ်မရှိရင်ချမ်းသာပြီငြိမ့်ပြီလူကျင်စိတ်မရှိအောင်ဘလိုမျိုးရှုရမလဲဘလိုကျင့်ရမလဲမှန်စွာမြင်အောင်ကျင့်ရမယ်မှန်မှန်တွေးတက်ရမယ်မှန်ကန်တဲ့အာထုံမှုရှိရမယ်မှန်ကန်တဲ့တတိရှိရမယ်မှန်ကန်သောတည်ကြည်မှုရှိရမယ်သီလအားဖြင့်ဆိုရင်မှန်သောစကားပြောရမယ်မှန်သောအလုပ်လုပ်ရမယ်မှန်သောအတ္တမဝန်ချောင်းမှုလုပ်ရမယ်ဒါဆိုရင်စင်ရဲကုန်ရာတဏှာကိုပယ်နိုင်ဖို့အကြောင်းဖြစ်လိမ့်မယ်လူတွေဒီဆင်းရဲကြောက်တယ်လူတယောက်နဲ့တယောက်နဲ့ပေါင်းတဲ့အခါမှာလဲသူကဘေးမဲ့အန္တရာယ်ကိုကြောက်တယ်ဒီလူတယောက်ကကိုယ့်ကိုဘေးအန္တရာယ်ကင်းစေပြီးတော့စီးပွားလက်လာပါတိုးတက်စေတယ်လို့ဆိုရင်အဲ့ဒီလူကိုပေါင်းမယ်အဲ့ဒီလူကကိုယ့်ကိုဘေးဒုက္ခရောက်စေတယ်အမြဲတမ်းပြဿနာတက်စေတယ်ဆိုရှာတယ်ဒီလိုမျိုးသိသွားတဏှာဆိုတာကိုယ့်ကိုဒီဘဝထဲမှာကတသက်လုံးလိုချင်နေသမျှဆင်းရဲစေမှာပဲလို့တည်တဲ့နေကြရှောင်းပြီအဲ့ဒီလိုမှမဟုတ်သေးပဲနဲ့အေးလေသူ့မှာအဆိုးကွက်ရှိပေမဲ့တခါတခါလည်းသူကကောင်းတာလေးတွေရှိတာကိုဒါကြောင့်ငါတန်ရောစင်မပြတ်ဘူးဆိုပြီးဆိုးပေမဲ့လည်းပဲကောင်းကွက်လေးရှိတယ်လို့ပေါင်းနေတယ်လို့မျိုးတဏှာဒီမြတ်စွာဘုရားကတန်တရာရှိစေသောဆင်းရဲကိုဖြစ်စေသောတရားလို့သိပေမဲ့လည်းပဲเออเนเน่เลียวฉิฉันเลยตนาอาจารย์ก็ตีไปแม้โกมาไอ้หลู
မကောင်းမှန်းသိပေမဲ့ကောင်းကွက်ကလေးကြည့်ပြီးဆက်ပြီးတော့ချစ်ပေးနေတဲ့လူမျိုးတဏှာကိုလည်းပဲဆင်းရဲပေးတဲ့တရားလို့သိပေမဲ့တဏှာမရှိပဲမနေနိုင်ဘူးဆိုတဲ့ကိုယ့်ရဲ့စင်ကြေးကြောင့်ဆက်ပြီးတော့ဆင်းရဲနေကြဥက္ကတကြွေရတော့ကောင်းကောင်းသိလိုက်ပြီဒါကြောင့်ပယ်ရင်ချမ်းသာတယ်ဆိုတော့ပယ်လိုက်တယ်သောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်စေတဲ့အဆင့်ဒိဋ္ဌိပယ်လိုက်နိုင်တယ်ဝိသိကိစ္စပယ်လိုက်နိုင်တယ်ယုံမှန်နာမှန်ကြကြနာနာသိသွားတယ်။တရဏဂုံ၃ပါးကိုအဲ့တော်မှာအော်ဖရာကြောင့်ဒီတရားကိုနားခွင့်ရတာပါလား။မြတ်စွာဘုရားဒီအားကိုးရပဲ။သူ့ရဲ့ကိုယ်ပွင့်မှုကအကြောင်းပြချက်ခိုင်တုံးတယ်။အော်ဒီတရားကြောင့်ဒီသစ္စာ၄ပါးတရားကြောင့်ငါအေးချမ်းသွားတာပဲ။ဒါကြောင့်တရားကိုကိုးခဲ့ပါလေ။သူ့မှာအကြောင်းပြချက်ခိုင်တုံးတယ်။အော်ဒီသံဃာတော်တွေရှိဒီသံဃာတော်တွေကတရားအတိုင်းကြင်ကြံတဲ့အခါသူတို့ဟောပြတဲ့တရားကြောင့်သူတို့ကြင်တော်တရားကြောင့်တို့တွေလည်းပဲသံဃမဏအဖြစ်မြင်ရပြီးတန်ဃာတော်တွေကြောင့်တရားသိခွင့်ရတယ်။ကိုယ်တိုင်ကြင်နေတဲ့တန်ဃာတော်များအကြပြန်တော်လဲလှူတော့လဲရမြေကောင်းတပွဲဖြစ်တယ်။ဒါကြောင့်ဩတန်ဃာကိုစိတ်ကောက်ပို့ခဲ့ပါ၏။ကြင်နေတဲ့တန်ဃာတော်တွေကိုမြင်တဲ့အတွက်ကြောင့်သူ့ရဲ့အကြောင်းပြချက်ကခိုင်မာတယ်။ခိုင်မာတော့အကြောင်းပြချက်နဲ့ပရမဂုံယူလာဘုန်းကြီးတို့လောကဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုပစိန်ပေါက်ပေါက်လိုက်ပြီးတော့အရာတွေဝင်ရပြထိုးပလိုက်တာမျိုးမဟုတ်ဘူးသူကဖယားသူတဖယားကိုသူဘာကြောင့်ကိုးကွယ်ရတယ်ဆိုတော့အကြောင်းပြချက်သူမှရှိတယ်တရားနာပရိသတ်လည်းရှိအောင်စူးစမ်းပါတရားကိုဘာကြောင့်ကိုးကွယ်ရတယ်ဆိုတော့အကြောင်းပြချက်သူမှရှိတယ်သံဃာကိုဘာကြောင့်ကိုးကွယ်ရတယ်ဆိုတော့အကြောင်းပြချက်သူမှရှိတယ်စကားမဆက်ပြောကြတာကဘုန်းကြီးတွေကလည်းအဲ့စကားကြီးကိုပြောကြတဲ့ပြောထိုက်တဲ့ပုံကိုဆိုရင်တော့ပြောပါဘုန်းကြီးတွေကလည်းဆိုပြီးတော့ဘုန်းကြီးတိုင်းအဲ့လိုဖြစ်နေတာမဟုတ်ပါဘူးအေးနေတဲ့ဘုန်းကြီးတွေအများကြီးရှိတယ်အေးတဲ့နှလုံးသားရှိရင်အေးတဲ့ဘုန်းကြီးတွေကိုမြင်လိမ့်မယ်ပူတဲ့နှလုံးသားနဲ့မလို့အပူတွေလိုက်မြင်နေတာတရားကိန်းတဲ့နှလုံးသားနဲ့ဆိုတရားကိန်းတဲ့ဘုန်းကြီးတွေကိုမြင်လိမ့်မယ်တရားမကိန်းတဲ့နှလုံးသားနဲ့မလို့တရားမကိန်းတဲ့သူတွေကိုပဲလိုက်ကြည့်နေတယ်အဲ့တော့လောကကြီးကသူတော်ကောင်းမဆုတ်ယုတ်သေးဘူးသူ့နေရာနဲ့သူနေနေကြတာအဲ့ဒီအရာဆိုတော့တန်ခါကိုးကွယ်ခြင်းမှာမျက်မှောက်တန်ခါမကိုးကွယ်ခြင်းပါဘူးဆိုရတယ်အရှင်မဟာကတ္တပတို့အရှင်သာရိပုတ္တရာတို့အရှင်မဟာမောကလန်တို့အရှင်ရာဟုလာတို့အရှင်အနုရုဒ္ဓတို့ဘယ်နှတော်ထားမလဲဒီတန်ခါတော်ကြီးတွေဒီလိုဆင့်ကဲဆင့်ကဲသာသနာပြုခဲ့တယ်အရှင်မကတ္တပမထေရကိုရောမြတ်ကြီးတန်ခါယနာတင်ခဲ့ဒီတရားတွေဒီနေ့နားနေရအဲ့လိုဆိုတော့ဒါတန်ခါကုန်ပဲလေအဲ့လိုဂုံကျေးဇူးတွေကိုကမြင်တတ်ရမြင်တတ်တဲ့အတွက်ကြောင့်ယဉ်ကျေးပြီးတော့တရဏဂုံကိုတည်သွားတယ်တည်ပြီးတော့မှသီလပါဆောင်သွားသီလဆောင်ခြင်းအကျိုးကိုလည်းသိတဲ့အတွက်ကြောင့်ငါးပါးသီလရိုးရိုးမဆောင်ဗြဟ္မစရိယအဲ့တော့အဗြဟ္မစရိယကိုရှောင်ပလိုက်တယ်အဗျမစရိယကိုရှောင်လိုက်ပြီးတော့ဗျမစရိယတရားကိုကျင့်အဗျမစရိယကိုကာမေတုမိစ္ဆာစာရနေရာမှာဒီရိုးရိုးကာမေတုမိစ္ဆာစာရနဲ့တောင်မတင်းတယ်လို့အဗျမစရိယသိခါပုဂ္ဂိုလ်ရှောင်ပလိုက်တယ်ကာမကုံမမီဝဲတော့မိထုံမမီဝဲတော့အဲ့တော့ဒီလိုမျိုးနေလိုက်ပြီးတော့အဲ့ဒီဒုတိယပရဏဂုံတည်သွားပြီးတော့သီလဆောက်တည်သွားတာတရားနာပြီးတော့အဲ့ဒီလိုဖြစ်သွားရတာတပြည့်တော်ရဲ့ဒုတိယအံ့ပွဲပါဗျာတတိယအချက်အပြင်အရှင်ဘုရားတပည့်တော်မှာမိမ၄ယောက်ရှိတယ်တတိယကိုအဲ့ဒီမိန်းကလေးတွေက16နှစ်အရွယ်မိမငယ်လေးတွေကြီးပါပဲဗျာအိန္ဒိယဆိုတော့သိတဲ့အတိုင်းတတိယနဲ့ပေးစားပေမဲ့အရွယ်မရောက်သေးတာတွေကောအရွယ်ရောက်ခါစားလေးတွေကောပေးစားဖြစ်တယ်အဲ့တော့တပည့်တော်ရဲ့မယား၄ယောက်ကငငယ်လေးတွေဗျာတပည့်တော်ကမြတ်စွာဘုရားဆီမှာတရဏဂုံတည်သွားပြီတပည့်တော်ကတိလကိုစောက်တည်လိုက်ပြီအဗျမစရိယကိုတပည့်တော်ကရှောင်လိုက်ပြီဒီလိုရှောင်လိုက်တဲ့အတွက်ကြောင့်မလို့တပည့်တော်ဒီမယားလေးယောက်ကိုပြန်ပြောတယ်နှမတို့ငါဒီဗျမစရိယကိုပဲကျင့်တော်တယ်အဗျမစရိယတိတ်ခါပုဂ္ဂိုလ်ငါရှောင်ကျင့်လိုက်ပြီစောင့်ထင်းလိုက်ပြီမမြတ်သောမေထုံအမှုကငါမကျင့်တော်ဘူးဒါကြောင့်မလို့နှမတို့ဒီအိမ်မှာပဲဆက်ပြီးတော့ဒီစည်းစိမ်တွေကိုစံစားရင်းနဲ့ပြောတယ်လို့နေချင်နေမနေဘူးဆိုပါကလည်းတင်တို့ရဲ့
မိဘများအိမ်တို့ပြန်လောကပြန်ဒါမှမဟုတ်ရင်လည်းလိုချင်တဲ့ယောက်ျားချင်းငါ့ကိုပြောငါပေးစားမယ်တတိယတော့အဲ့ဒီလိုပြောလိုက်ပါတယ်ဖျားပြောလိုက်တဲ့အချိန်မှာတတိယတော့မရားကြီးကသူလိုချင်တဲ့ယောက်ျားကိုပြောလိုက်ဖျားအဲ့တော့တတိယတော့ကအေးနင်လိုချင်တဲ့ယောက်ျားပြောအဲ့ဒီယောက်ျားကိုခေါ်ခဲ့ပြီးတော့တတိယတော့မရားကိုလက်ဝဲလက်ဖြင့်ကန်၍လက်ရလက်ကရေကြားကိုကန်၍ရေစက်ချပြီးတော့လှူလိုက်တယ်ဖျားဒီလိုရေသက်ချပေးလိုက်တဲ့အချိန်မှာတပည့်တော်စိတ်ထဲမှာနည်းနည်းလေးမှတုန်လှုံမှုမဖြစ်သလိုဖောက်ပြန်မှုလည်းတဆမှမဖြစ်တာတပည့်တော်ရဲ့တတိယထူးခြားချက်ပါဗျာမရကိုရေသက်ချလှူလိုက်တယ်တခါလေးအဲ့ဒါလိုက်ကျင်ပေါ့အဲ့တော့နံပါတ်3အချက်ဖျားရှင်ကိုကြီးညိုသွားတယ်တရားကိုကြီးညိုသွားတယ်တန်ခါကိုကြီးညိုသွားတယ်ဒီမေထုံအကျင့်ကိုကာမတဏပယ်ပါလို့မြတ်စွာဘုရားဟောတော့သူကလုံးဝပယ်တော့ပယ်တော့မှာဆိုတဲ့အတွက်ကြောင့်မလို့ဒီကာမကုံကိစ္စကိုပါအပြစ်ကိုမြင်သွားပြီးအပြမစရိယပယ်ပလိုက်တယ်ဒါကိုစောင့်ထိုင်လိုက်တော့ဗြမစရိယကိုကျင့်ဒီလိုကျင့်လိုက်တဲ့အတွက်ကြောင့်မရားပါရေစက်ချလှူနိုင်သွားတယ်ဒီအဆင့်ထိဖြစ်တယ်ဆိုတော့အံ့ဩစရာမကောင်းဘူးလားကောင်းပါတယ်ဒါကြောင့်အရာဥက္ကတတိရဲ့ထူးခြားသောအံ့ဖွယ်ကောင်းသောနံပါတ်၃အချက်ဖြစ်သွား now နံပါတ်၄အချက်အပြင်အရှင်ဘုရားတပည့်တော်ကတပည့်တော်အိမ်မှာဆိုလို့ရှိရင်စီးစိမ်တွေရှိတယ်တပည့်တော်ရှာထားတဲ့စီးစိမ်ဥစ္စာတွေရှိတယ်အဲ့ဒီစီးစိမ်ဥစ္စာမှတမယကိုတပည့်တော်ကကလျာဏဓမ္မကောင်းသောသဘောရှိသောတိလဝန္တပုဂ္ဂိုလ်များယဟန်ပဲဖြစ်ဖြစ်ပုံနာပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်တွေ ਨੇ ဆက်ဆက်ပြီးမှတုံဆွဲတယ်ဒီစီးစိမ်တွေဟာငါရှာထားသောစီးစိမ်တွေတိလရှိသောပုဂ္ဂိုလ်များလည်းစက်သည်တိလရှိသောပုဂ္ဂိုလ်များလည်းသုံးဆောင်ခွင့်ရှိသည်လို့အဲ့ဒီစိတ်ထားတယ်ဖေ။ကိုရှာထားတယ်ဆိုပေမဲ့ကိုအကျိုးအတွက်ပဲမဟုတ်ပဲနဲ့ကောင်းသောသဘောရှိသောကာယကံဤကောင်းမြတ်ခြင်းဝစီကံဤကောင်းမြတ်ခြင်းမနောကံဤကောင်းမြတ်ခြင်းသူစရိုက်တရားတွေနဲ့ပြည့်စုံ၍တိလရှိသောပုဂ္ဂိုလ်ဆိုဘယ်သူကိုမဆိုတပြည့်တော်ကခွဲချမ်းဝေဖန်ပြီးတော့ပြီးဖို့အဆင်တမယ်ဖေ။အဲ့တော့ကိုစည်းစိမ်ကိုကြုံရလူပေးတာတော့မဟုတ်ဘူးတိလတာရှိပေးဖို့အဆင်ပြေတယ်အဲ့တော့သူစည်းစိမ်ကိုငါရှာထားတာငါစည်းစိမ်ဘယ်သူမှမထိနဲ့ဒီစိမ်မရှိတော့တိလတာရှိတပည့်တော်ကပေးဖို့အဆင်ပြေပဲဆိုနံပါတ်၄အချက်ကတပည့်တော်ရထူးခြားချက်ပါဗျာနံပါတ်၅အချက်အရှင်ဗျာတပည့်တော်ဒီသက်ကိစ္ဆံရေးဝတ်ပရိရူပါတာမေယဟန်တွေကိုစီးကတ်တဲ့အခါမှာကိုရင်ပဲဖြစ်ဖြစ်ယဟန်ငယ်ပဲဖြစ်ဖြစ်ယဟန်ကြီးပဲဖြစ်ဖြစ်တပည့်တော်ရိုသေးစွာဖြင့်စီးကပ်တယ်ဗျာမရိုမသေးဖြင့်တပည့်တော်ဘယ်တော့မှမစီးကပ်ပါဘူးဗျာဘယ်လိုယဟန်မျိုးပဲဖြစ်ဖြစ်တော်တွက်ပဲဖြစ်ဖြစ်ကိုရင်ရှင်သာမဏေပေါ့ဆာလေးပဲဖြစ်ဖြစ်ဘယ်ယဟန်ကိုမြင်းမြင်းရိုသေးစွာစီးကပ်ပါလေဗျာအဲ့ဒါတပည့်တော်ရထူးခြားချက်ပါအဲ့တော့ဓယနာပရိသတ်တို့ခွဲချမ်းကြအောင်မလားခွဲချမ်းကြပါဘူးဗျာထူးခြားတော့ဖရားရဲ့တပည့်မြတ်စွာဘုရားချီးကျူးသောဒါယကာရဲ့ဂုံထဲမှာဒီရပါတယ်။ဘာတန်ကားဖြစ်နေဖြစ်ရိုသေစွာစီးကပ်ပါလေ။အဲတော့နံပါတ်5အချက်အားဖြင့်တပည့်တော်တန်ကားကိုအဲ့လိုစီးကပ်တယ်လို့နံပါတ်6အချက်အားဖြင့်ယဟန်တော်တပါးပါးကတရားဟောပါလေဖရားတပည့်တော်ဓမ္မံတေတေတိတပည့်တော်ကိုတရားဟောတဲ့အခါတပည့်တော်ကသက်ကိစ္ဆံရေးဝရိုသေလျက်ပါသူနောမေတရားနာပါလေဖရားကိုရင်လေးပဲဟောဟောလူကပဲဟောဟောတောတော်ကပဲဟောဟောယဟန်အသက်ကလေးကပဲဟောဟောဘယ်သူဟောဟောတရားဆိုတပည့်တော်ကရိုသေစွာနာတယ်ဗျာသူဒီအရိယာတကာအရိယာတကာကတော့ဘယ်သူဟောဟောရိုသေစွာနာတယ်ဗျာအင်ကိုကြွလာတဲ့ယဟန်ဘယ်ယဟန်ကဟောဟောအဲ့တရားကိုတပည့်တော်ရိုသေစွာနာတယ်မယိုမသိဘယ်တော့မှမနာဘူးဗျာသူသောတာပန်မလားတော်တာပန်ဆိုတော့တရားအဆင့်မြင့်မနေဘူးလားမြင့်နေပြီပဲဟင်ဒီကိုရင်ကပုထုဇဉ်ပဲရှိသေးတာသူတရားနာစရာမလိုပါဘူးလို့အဲ့ဒီစိတ်သူ့မှာရှိလားရှိပါဘူးဗျာဘယ်သူဟောဟောပါဗျာတပည့်တော်တက္ကိဆံရေဝရိုသေစွာသားလင်သူနောမီနာပါတယ်ဗျာဖခင်တပည့်တော်ကြီးအတ္တကိဆံမယိုမသိနဲ့နာသူနောမီမနာပါဘူးဗျာတကယ်လို့ယဟန်တော်ကတရားမဟောရင်တပည့်တော်ကအဲ့ဒီယဟန်ကိုတရားနဲ့ဆက်စေတဲ့အတွက်ကြောင့်ဆက်စေလို့တဲ့အတွက်ကြောင့်တပည့်တော်ကတရားပြန်ဟောတယ်ဗျာ
ဒါကသူကယဟန်ကတရားမဟောတော့မှယဟန်ကတရားမဟောဘူးဆိုရင်တပည့်တော်ကတရားစကားပြန်ပြောတယ်ဗျာအဲ့ဒါတပည့်တော်ရဲ့ထူးခြားချက်နံပါတ်6ပါဗျာနံပါတ်9အချက်အပြင်ဘုရားတပည့်တော်သည်ကိုယ်မှလည်းသီလတမာတိပညာဒီဝိပဿနာကိုဆင်ခဲပွားများနေတဲ့အတွက်ကြောင့်နတ်တွေတပည့်တော်စီလာတယ်ဗျာနတ်တွေကသောခါတော်ဘဂဝတာဓမ္မောလာပြီးတော့ပြောတယ်ဗျာဘုရားရှင်ဒီတရားတော်ကိုကောင်းစွာဟောထားတဲ့တခါကောင်းစွာဟောထားတဲ့တကြွဲလာပြီးပြောကြတယ်ဗျာအဲ့ဒီအခါမှာဘုရားတပည့်တော်ကအိုနမင်းတို့သင်တို့ပြောလို့ပဲဖြစ်ဖြစ်မပြောလို့ပဲဖြစ်ဖြစ်ဘုရားရှင်တရားအရာတော်ကိုကျွန်ုပ်ကပြပြီးပြီဘုရားရှင်ဒီတရားကိုကောင်းစွာဟောထားတဲ့သောခါတော်ဘဂဝတာဓမ္မောတရားတော်ဤသောခါတဂုံကိုသိပါတယ်ပြန်ပြောပါတယ်ဗျာအဲ့ဒီလိုပြန်ပြောလိုက်တဲ့အချိန်မှာဩငါစီကိုနတ်တွေလာတယ်ငါနတ်တွေနဲ့စကားပြောရတယ်ဆိုပြီးတပည့်တော်ဘဝင်မမြင်ဘူးဗျာစိတ်ကြွမသွားဘူးဗျာတပည့်တော်ကြီးစိတ်တည်နာအောင်နတ်တိမြောက်မသွားဘူးဗျာအဲ့တော့ငါစီကိုဘလို့ဂုံပုတ်ရှိတဲ့ပုဂ္ဂိုလ်လာတယ်ဘသူနဲ့စကားပြောလိုက်ရတယ်ဆိုပြီးတော့ဘဝင်မမြင်တတ်ဘူးလားဘဝင်မမြင်တတ်ဘူးလားမမြင်ပါဘူးဗျာအခုအောက်ကတကြွယ်ပါမန်သူမဟုတ်နတ်တွေလာတယ်နတ်တွေလာတော့တယ်အကျင့်သူ့မှာရှိတယ်အဲ့တော့နတ်တွေလာတော့ဩငါလိုလူမလို့နတ်တွေလာတာပဲငါစီနတ်တွေလာတယ်ငါကနတ်တွေနဲ့စကားပြောရတယ်တို့တကားတကမတွေဆိုရင်ပြန်ပြောမှလားမပြောဘူးလားပြန်ပါပါဘုရားတွေ့တာမတွေ့တာအသာသာအိမ်မထဲကဟာတော့မှပြန်ပြောတာမလားမှန်ပါဗျာအခုဥက္ကတကြွယ်လို့နတ်ကသာတကယ်လာပြောရင်ဟဲငါအိမ်နတ်လာသွားတယ်ဒီလိုပြောပြောတော့ဟုတ်မှန်ပါဗျာအခုကြတော့ဥက္ကတကြွယ်မှန်ချတာမပြောတတ်ဘူးဗျာနတ်တေနဲ့စကားပြောရလို့လေတပည့်တော်ဘဝင်မမြင်တတ်ဘူးဗျာအဲ့ဒါတပည့်တော်ရဲ့နံပါတ်9ထူးခြားချက်ဗျာကိုနှိမ့်ချပြီးနေနိုင်တာဘာမှလောကကြီးမှာအနှစ်မရှိတဲ့အရာတွေကိုအနှစ်လုပ်ပြီးတော့မနေတတ်တာဒါကိုသူကပြတယ်နံပါတ်10အနေအားဖြင့်တပည့်တော်သည်ပင်စောရံဘာဂိယာနိတန်ယောဇနာနိပင်စဩရံဘာဂိယာနိတန်ယောဇနာနိအောက်ပန်းတန်ယောဇဉ်5ပါးတပည့်တော်မှာမပေသေးသောတန်ရောစဉ်တပါးပါးကိုတပည့်တော်မတွေ့ပါဘူးခင်ဗျာဆိုတော့အောက်ပန်းတန်ရောစဉ်၅ပါးအကုန်ပယ်ပြီးပြောင်းခင်ဗျာလို့ပြောတယ်အဲ့တော့အောက်ပန်းတန်ရောစဉ်တရားဆိုတော့ဩဒံပါကိယတန်ရောစဉ်ဥဒံပါကိယတန်ရောစဉ်လို့ဘဝတုတ္တအပြင်မှတ်ထားတယ်သောတပန်ပုဂ္ဂိုလ်ကဒိဋ္ဌိနဲ့ဝီစီကိစ္စပယ်လိုက်ပြီပုဂ္ဂိုလ်ဆွဲတတဝါဆွဲဆိုတဲ့အယူဆွဲမရှိတော့ဘူးယုံမဟုတ်လေစွာနာမဟုတ်ပါလေစွာပုဂ္ဂိုလ်မဟုတ်ဘူးလားတတ္တဝါမဟုတ်ဘူးလားလို့တန်တရားမရှိတော့မြင်လာသည့်ယုတ်မှန်တယ်မြင်သည့်စိတ်ကနာဟုတ်တယ်ကြာကြာနာနာသည်တန်တရားမရှိတန်တရားကင်းစွာသည်အဲ့လိုဆိုတော့ဒိဋ္ဌိဝိသိကိစ္စအကျွမ်းမဲ့ပယ်လိုက်တဲ့အတွက်သောတာပန်ဖြစ်နေပြီအနာဂတ်အဆင့်ကိုတက်မယ်တဂရဂံအဆင့်ကတော့သောတာပန်ပယ်ကြီးသွားတဲ့အရာကိုလည်းပို့ပြီးသိဝတ်သွားသိကြသွားအောင်လုပ်ရဲမပယ်ရသေးသောတန်ရောစင်ကိုခေါင်းပါအောင်လုပ်တယ်နဲလာအောင်လုပ်တယ်အနာဂတ်အဆင့်ကြတော့ပယ်ရမယ်နောက်ထပ်တန်ရောစင်ကြည်လပါတယ်ပယ်တော့ဒိဋ္ဌိပယ်ပြီးသားပယ်ပြီးသားကိုသူကအကျွမ်းမဲ့အခုပယ်ပြီးဝိစီကိစ္စအကျွမ်းမဲ့ပယ်ပြီးပြီးရင်သီလပတ္တပရမတာနွားအကျင့်တရိစ္ဆာန်အကျင့်ဖြင့်အာတဝေကုံစေသည်ကြည်လတာခေါင်းပါစေသည်စသည်ဖြင့်လွယ်မားတဲ့အကျင့်တွေကိုငါအယူငါအကျင့်ငါသီလငါဝတ္တသီလဆိုတာအလေးအထဝတ္တကအကျင့်ငါအလေးအထငါရဲ့အကျင့်ကပုံပြီးမြတ်တယ်လို့ဒီလိုဆွဲတဲ့သီလပတ္တပရမတာပယ်လိုက်ပြီးပြီးရင်ကာမရာဂဒါကြောင့်အပြမစရိယကိုမလုပ်တော့တာကာမရာဂကိုပယ်လိုက်တယ်ကာမဂုဏ်နဲ့ပတ်သက်လို့တမန်မှုမရှိတော့ဗျာပါဒဒေါသပယ်လိုက်ပြီးသူတစ်ပါးကိုဖြတ်စည်းလို့တဲ့အကျင့်မရှိတော့အဲ့ဒီ၅ခုကိုဩရပါကိယအောက်တို့တက်စေတော့တန်ရောစင်ကာမမှာကျင်လဲတက်တဲ့တန်ရောစင်ဒါဒီပယ်ပြီးသွားပြီဗျာဆိုတော့တပည့်တော်အနာခံဖြစ်ပြီဗျာလို့ပြောတယ်အဲ့ဒါတပည့်တော်ရဲ့နံပါတ်၈မြောက်ထူးခြားချက်ပါဗျာအဲ့ဒီ၈ချက်ကိုပြောလိုက်တော့အရှင်ဗျာယဟန်တော်ကိုဘုရားတပည့်တော်မှာရှိတဲ့ဂုံပုတ်၈ခုကတော့ဒါပါပဲဗျာဘုရားရှင်ပြောတော့ဘုရားတပည့်တော်ရဲ့အံ့ဖွယ်ရှင်မျိုးကဘယ်တရားလဲတော့တပည့်တော်မသိဘူးဗျာတပည့်တော်မှာရှိတဲ့တပည့်တော်ဘာသာခံစားသိတဲ့
အံ့ဩစရာအချက်တပည့်တော်ကိုယ်တိုင်အံ့ဩတဲ့အံ့ဘွယ်ရှိချက်ကတော့အဲ့ဒီရှိချက်ပါပဲဗျာလို့ရှောက်လိုက်တယ်ဆုံးကတ်လိုက်တယ်ယဟန်တော်လည်းဆုံးစားပြီးတဲ့အခါကျတော့ကျောင်းကိုပြန်ပြီးဘုရားရှင်ကိုပြန်လျှောက်တယ်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်ဥက္ကတကြွအိမ်ကိုရောက်သွားတယ်ဘုရားမြတ်စွာဘုရားဒီတကားကြီးနဲ့ပတ်သက်ပြီးအံ့ဘွယ်ရှိပါကိုပြောပြတယ်ဟောတယ်တကားကြီးမှာဘယ်လိုအံ့ဘွယ်ရှိခုရှိတာလဲလို့မေးတော့ဥက္ကတကြွကဒီအရာတွေပြန်ဖြေပါလေဗျာကျတော့မြတ်စွာဘုရားကချက်တာသူပြောလိုက်တဲ့စကားအတိုင်းမှတ်ထားလိုက်တော့အဲ့ဒီရှစ်ချက်ပဲငါဘုရားပြောတာဒီရှစ်ချက်ကို तू ထိမ့်သိမ့်တာပဲလို့ဘုရားရှင်ကိုတော်မြတ်စီမာပြောတော့မြတ်စွာဘုရားကပြန်ပြီးတော့ချီးကျူးလိုက်တယ်အဲ့တော့ဘုရားရှင်ချီးကျူးတဲ့ဒီပရမဥက္ကတကြွယ်လို့ဒါကဝေတာလီပြေကဥက္ကတကြွယ်နောက်တရွာမှာဟဋ္ဌိကာမဆိုတဲ့ဝိစီတိုင်းဝိစီတိုင်းမှာဟဋ္ဌိကာမကတကြွယ်တယောက်ကလည်းဥက္ကဥက္ကမှာကျတော့သူ့မှာကျတော့ဘုန်းကြီးထူးခြားချက်ကလေးတစ်ခုပဲပြောလိုက်ပါသူကမြတ်စွာဘုရားကိုမြင်တဲ့အချိန်မှာအယံမိုးနေတယ်ဒီတယောက်ကအရှင်ဘုရားတပည့်တော်မြတ်စွာဘုရားကိုမြင်လိုက်ရတဲ့အချိန်မှာကံကော်တော်ထဲမှာတပည့်တော်ဒီဥယင်ကစားရင်းနဲ့တေရတော့ဖះရတယ်မြင်လိုက်ကုန်တပြည့်တော်တန်းကြီးညိုလေဖះကြီးညိုနေမကဘူးအရင်မူးတွေပါပြောက်သွားတယ်ဖះအဲ့ဒါတပြည့်တော်ရဲ့ပထမထူးခြားချက်ဒါပထမလူနဲ့နည်းနည်းလေးပဲကွာနောက်အဆင့်အဖြစ်သူကအရှိရာအရာတွေအကုန်လုံးတူလာတဲ့အချိန်မှာနတ်ကလာပြီးတော့ပြောတဲ့အချိန်မှာနတ်ကပြောတယ်ဖះတပြည့်တော်အိမ်ကိုကြွနေတဲ့တန်ဃာတွေမှာတချို့သောတန်ဃာတွေကဟဲ့တထေနင့်အိမ်ကိုကြွနေတဲ့တန်ဃာတွေထဲမှာတချို့သောတန်ဃာတွေကဥပတောဘာကဝိမုတ်တယဟန်တွေဟဲ့ရူပကာယနာမကာယနှမျိုးစလုံးဖြင့်ကိလေသာကနေလွတ်မြောက်နေတဲ့ပုဂ္ဂိုလ်တွေအာတောကလွတ်မြောက်နေတဲ့ပုဂ္ဂိုလ်တွေလို့လာပြောတယ်ဗျာတချို့ကလည်းပြောတယ်ဗျာဟဲ့နင့်အိမ်မှာကြွနေတဲ့ယဟန်တွေကပညာဝိမုတ်တယဟန်တွေပညာအားဖြင့်လွတ်မြောက်နေတဲ့ယဟန်တွေလို့လာပြီးတော့ပြောတယ်ဗျာတချို့ယဟန်တွေကကာယတ္တခေယဟန်တွေနာမကာယဖြင့်နိဗ္ဗာန်သို့ညွတ်နေတဲ့သူတွေမျက်မှောက်ပြုနေတဲ့သူတွေလို့ပြောတယ်ဗျာတချို့သောယဟန်တွေကဒိဋ္ဌိပတ်တော်အထက်မဖို့သို့ရောက်နေတဲ့ယဟန်တွေလို့လာပြောတယ်ဗျာတချို့သောယဟန်တွေကတတ္တဝိမုတ်တယဟန်တတ္တအားဖြင့်တရားအစဉ်တက်၍အထက်မတ်ကြီးကိုရနေတဲ့ယဟန်လို့ပြောပါတယ်ဗျာတချို့သောယဟန်တွေကဓမ္မာနုတာတွေပညာတရားဖြင့်တရားအစဉ်အတိုင်းသွားနေတဲ့သူတွေနိဗ္ဗာန်မျက်မှောက်ပြုတဲ့သူတွေလို့ပြောပါတယ်ဗျာတချို့ယဟန်တွေကတတ္တာနုတာတွေယုံကြည်ချက်တတ္တာအဖြစ်တရားအစဉ်တွေတက်နေသောတရားအစဉ်တို့အစဉ်ရှောက်နေသောယဟန်တွေလို့ပြောတယ်ဗျာသို့တော်ထူးခြားချက်တချို့သောယဟန်တွေကသီလဝါသီလရှိပြီးကလျာဏဓမ္မောကောင်းသောသဘောရှိတယ်လို့ပြောတယ်ဗျာတချို့သောယဟန်တွေကြတော့ဒုတိယပါပဓမ္မောသီလမရှိဘူးယုံမာတဲ့သဘောရှိတယ်လို့နတ်တွေကလာပြောတယ်ဟဲ့တချို့နေစီကိုရောက်နေတဲ့တချို့သောယဟန်တွေကကောင်းတယ်တချို့သောယဟန်တွေကမကောင်းဘူးလို့လာပြောတယ်ဗျာအဲ့လိုလာပြောတဲ့အချိန်မှာတပည့်တော်ကကောင်းတဲ့ယဟန်မလို့များများလှူလိုက်မယ်မကောင်းတဲ့ယဟန်မလို့နည်းနည်းလေးလှူလိုက်မယ်လို့ဘယ်တော့မှစိတ်မဖြစ်ဘူးဗျာအညီအများလှူလေဗျာအဲ့ဒါတပည့်တော်ရဲ့ထူးခြားချက်ပဲဗျာအဲ့တော့ဘုရားချီးကျူးတော်တကဘုရားချီးကျူးတဲ့တကတွေရဲ့စိတ်ငြိမ်စိတ်ထားနဲ့အံ့ဖွယ်ဂုဏ်ပုဒ်တွေနာရတယ်နော်နဘက်ရှိအချက်ထူးခြားချက်ကြတော့အရှင်ဘုရားဘုရားတပည့်တော်ကိုဘုရားတပည့်တော်သည်ဘုရားထက်အရင်သိခဲ့တယ်ရှိတော့မြတ်စွာဘုရားကဥက္ကတကြွယ်သည်ဤလူပြည်သို့ပြန်လာစေသောတန်ရောစဉ်မရှိတော့ဘူးလို့ပြောခဲ့ရင်အံ့ဩစရာမဟုတ်ပါဘူးဗျာအဲ့ဒါတပည့်တော်မှာရှိတဲ့သဘောပါပဲဒါသည်ဩရံဘာကိယတန်ရောစဉ်၅ပါးပယ်ထားတဲ့အတွက်ကြောင့်ဒီ၅ပါးကလူပြည်ကိုပြန်လာစေတယ်ဒီလိုလူကြီးကိုပြန်လာစေတော့အောက်ပိုင်းတန်ရောစင်တွေမရှိတော့ဘူးလို့မြတ်စွာဘုရားကဟောခဲ့ပြီးရှိတော့ဒါမှမဟုတ်ဘူးဗျာဆိုတာသူအနာဂံဖြစ်ပါပြီလို့ပြောတာအဲ့တော့ဘုရားရှင်ဤဘုရားရှင်ချီးကျူးသောဒါယကာတို့ဆိုတာဟာအဲ့ဒီလိုတရားတရားနဲ့ပြည့်စုံတယ်အဲ့ဒီလိုသီလဂုဏ်ပုဒ်တွေနဲ့ပြည့်စုံတယ်အဲ့ဒီလိုပညာတရားတွေနဲ့ပြည့်စုံတယ်စိတ်ကြီးနူးညံ့ခြင်းကိုယ်ကြီးနူးညံ့ခြင်းရှိတယ်ယုံကြည်တဲ့နေရာမှာလည်းပဲအကြောင်းပြချက်ခိုင်လုံတယ်ပြီးတော့
တန်ခါတော်ရီအပေါ်မှာလဲကောင်းသည်ဖြစ်ဖြစ်ဆိုးသည်ဖြစ်ဖြစ်ခွဲခြားခြင်းမရှိဘဲနဲ့တန်ခါတာဒီမှာတန်ခါကုံကောတာရည်ရွယ်ပြီးလှူတက်ကြရွေးကောင်းလို့မလို့တလောက်လှူမယ်မကောင်းလို့တလောက်လှူမယ်လို့တောင်ခွဲခြားခြင်းမရှိတာဖျားချီကျူးသောဒါယကတို့ဤခုံပုတ်ဖြစ်ပါလေလို့ပြောရင်ဖြင့်တရားနာပရိသတ်တို့အတွက်ဒီတရားကိုပထမပိုင်းဒီမှာနေကုန်းချုပ်တယ်အလောသောတက္ကရာကမအပေါင်းမြတ်စွာဘုရားရှင်ကိုရမြတ်ချီကျူးသောသာသနာကိုထောက်ပံ့တဲ့တက္ကရာတက္ကမအပေါင်းဖြစ်နိုင်ကြပါစေကုန်သတည်းOkay.